မင်လာပါစမားတို့ဒီနေ့လေ့လာမှာက fast run of supporting leaf shape အဲ့တော့ဒီ is a fast run ကိုမသွားခင်မှာအရှိတ်ဘက်ကိုနည်းနည်းလေးစမားတို့တွေတွားကြည့်အောင်အဲ့တော့ modify leaf ကို modify leaf ရဲ့ concept အောက်ကိုတွားမယ် modify leaf ကထူခဲ့တဲ့အရွက်ดิအဲ့တော့အရှိတ်ဘက်စမားတို့ session မှာဒီတစ်ခုလေးကိုညံပြပြခဲ့ sample leaf specialized function in addition to the cheese one of photosynthesis အရွက်ကမလုပ်ပြီးတော့အဓိကမလုပ်ပြီးတော့ဟိုဖိုတိုဆန်တက်ဆက်လုပ်ပြီးတာအရွက်ကလုပ်ပြီးလိုက်တဲ့ရဲ့ဖိုတိုဆန်တက်ဆက်ကိုအပြင်တပြင်လုံးကိုပို့ပြီးမှာအဲ့တော့အရွက်ကအဓိကအစာချက်တက်လုပ်ငန်းတာဝန်ကိုပဲလုပ်တာဒါပေမဲ့တချို့တော့အရွက်တွေကအစာချက်တက်လုပ်ငန်းအပြင်တချို့တော့တခြားလုပ်ငန်းတာဝန်မျိုးပါသူမလုပ်ရတော့တခြားလုပ်ငန်းမျိုးပါလုပ်ရတာအဲ့လိုမျိုးအရွက်တွေကိုဘာလို့ခေါ်ရတာလို့ modify leaves လို့ခေါ်တာဒါကအရှိတ်အထုံးဟာတွားလိုက်တယ် အဲ ro, so, o, so ့တော့တခြာ pen, de, းသောလုပ်ငန်းတာဝန်ဆိုတော ha, ့ဗာလုပ်ငန်းတာဝန်နေတော့ဘာစမလိုလည်လာကြရအောင် force tran force tran က pinsia force tran pinsia pinsia အတု or supporting leave sheet supporting ဆိုတာအထောက်အပံ့ leave sheet ရွယိန်ရွယိန်ကနေနေပြီးတော့အထောက်အပံ့ပေးတဲ့အပြင်အဲ့တော့အရွက်ကအရွက်ရဲ့အစာချက်လောက်တဲ့ဟာအပြင်ဗာလုပ်ပြီးတော့အထောက်အပံ့မှာလုပ်ပြီးနေရတာဗော in banana ngapyo and other similar plants acha daw apin ni the leaf bay aywae ao che aywae ao che ka transform piao nei de into leaf she ywae aing lo myo phin ni a ro sma ro nian ya de ye ngapyo pin pin si ya ba de do aman de ka ya do ywae aing aywae tia twae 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 ba phin nei do so they are greatly along go expanded expanded ပြန့ work, pped, mm ်ကားတယ်ပြန့်ကားတယ် and overlap အထပ်ထပ်ဖြစ်နေတယ် one another to one another ဆိုတော့တစ်ခြားအရွက်နဲ့ဒီတစ်ရွက်နဲ့ဒီတစ်ရွက်နဲ့ထပ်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  overlap ဖြစ်နေတာအပေါ်ရောက်တော်လို့ရှိရင်လည်းသူ့ရဲ့အရွက်ကဘာဖြစ်နေရော expanded ပြန့်ကားတယ်သူ့ရဲ့အရွက်က greatly ကြည်လဲကြည်တဲ့အဲ့တော့စမတို့ရဲ့အောက်မှာမြင်ရတဲ့ဟိုငပြောရဲ့ပင်စီလို့ထင်နေတာအမှန်တကယ်တော့ဘာလို့တော့သူကအရွက်သူ့ရဲ့အရွက်ကဘာဖြစ်နေရော တစ်ခုနဲ့တစ်ခုနဲ့ထပ်နေတာထပ်နေတာဖျက်တဲ့အတွက်က leave she you're aim လိုမျိုးဖြစ်နေတာအဲ့တော့စမားတို့မြင်ရတဲ့ဟာကဘာဖြစ်မလို့အဲ့ရွတ်တူရပင်စီကိုမလုပ်ပေးထားတော့တူရဲ့တပင်လုံးကိုသူ support ထောက်ပံ့ပေးထားတာ to produce ထုတ်လုပ်တဲ့ a false trump ပင်စီအတုအဲ့တော့အမှန်တကယ်တော့ဘာဖြစ်နေမလဲ။ तू ကအရွတ်ရုတ်တရက်ကြိလိုက်လို့ရှင်သူ့ကို trump ပင်စီလို့ထင်နေရတယ်. what is similar similar တူကြီးရတူဒီအော်ဒနာရီ1တာမန်မူလာတာအော်ဒနာရီ1ဆိုတာဘာလဲလို့မူလာလုပ်ငန်းတာဝန်အပြင်တခြားသောအရွဲ့နဲ့တူတယ်လုပ်ကင်အဲ့တော့အရွဲ့နဲ့တူတယ်ဆိုတော့ရုတ်တရက်ချိန်လိုက်လို့ရှင်ပင်စီလို့ထင်ရတယ်စမရဒါကငပြောပင်ငပြောပင်ပင်စီလို့ထင်ရတယ်ပေါ့အမှန်တကယ်တော့ဘာလဲလို့ပင်စီမဟုတ်ဘူးသူကဘာလဲတော့အရွဲ့ အရွဲ့အရွဲ့အပြင်အရွဲ့ရဲ့အစာချက်လုပ်တဲ့လုပ်ငန်းတာဝန်အပြင်ပါပါထွက်လို့ရတော့ first trend ပင်စီအတုကိုပါသူလှုပ်ပေးရတယ်။အချောင်းတို့ဒီရဲ့ငပြောပင်လိုမျိုးဆိုရင်အမျိုးအစားပဲမျိုးလို့လှုပ်ပေးရတာနှစ်မျိုးလှုပ်ပေးရတာပေါ့ပင်စီရဲ့လုပ်ငန်းတာဝန်ကိုလည်းသူယူပေးရတယ်ပင်စီရဲ့လုပ်ငန်းတာဝန်ဆိုလို့အစာရည်ရည်တွေတဲ့တော့အမျိုးပြောရမှာမဟုတ်ဘူးနော်အထောက်ပံ့ကိုလည်းပေးရတယ်အရွဲ့ရဲ့လုပ်ငန်းတာဝန်ကိုလည်းလှုပ်ပေးရတယ် ပြပြောပြီး first strand of supporting leaf she pinciang damage မဟုတ်ရင်ထောက်ပတ်နေတဲ့ရွက်အိမ်များ in banana ng ပြ another similar plants အခြား tumbuhan ရဲ့အပင် the leaf base transform into leaf she အရွယ်ရအောင်ထိပ်ကပုံစံပြောင်းနေတယ် they are greatly အရံကိုကြည့်တဲ့ expanded တန့်ကားတဲ့ an overlap အထပ်ထပ်ဖြစ်နေတယ် one another to produce a first strand pinci two ကထွက်လုပ်ပြီး which is similar to the ordinary when tauman loungan mula loungan ko le tu ba loup pi ya do lou wa de thap pan mu we le lou wa de mula loungan so do aywet ye asa che lou de loungan tawun ko le lou pi ya de a row da le ga ngap pyo be ya ma la ya ma la ngap pyo be okay atan twa phat ji ya first trend or supporting leaf ships in banana and other similar plants the leaf base transform into leaf ship they are greatly expanded and over all when another to produce a first trunk which is similar to the ordinary one ပြန်ပြောပြီးကောင်းစက်က first trunk ပင်စီယော or support e and leaf she ထောက်ပံ့နေတဲ့ရွက်အိမ်များ in banana ng ပြောပြီး another similar plant ဒီလိုမျိုးနဲ့တူတဲ့အခြားအလားတူပင်တွေရှိသေးတယ် the leaf base transform into leaf she ရွက်အိမ်တွေရဲ့အောက်ခြေကအရွယ်ပုံစံပြောင်းနေတယ် they are greatly along go expanded တက်ကားတဲ့ and overlap အထပ်ထပ်ဖြစ်နေတယ် one another တရွဲ့နဲ့တရွဲ့နဲ့အထပ်ထပ်လိုက်ဖြစ်နေ two pro two are false trump ပင်စီအတူကြီးထင်ရတယ်ပင်စီအတူပင်စီ2တွေကိုထုတ်ပေးတယ် which is similar to the ordinary one မူလ e ရဲ့လုပ်ငန်းတာဝန်ကိုလည်းထမ်းဆောင်တယ်အဲ့တော့ဒီမှာဆိုရင်ဒါလေးကိုတစ်ချက်ကြည့်ကြည့်ရအောင်အရွက်က leaf elif leaf အဲ့တော့ဒီမှာရှိနေတဲ့ရွက်အိမ်က leaf ship S H E A T H E A S H အောင်မရှိနေတဲ့ရဲ့ပင်စည်လို့ထင်ရတဲ့ F A L S E F O X T R U N K T R U N K F O R S T R U N K ပုံရကောင်းဆိုင်က A B A N A N A B A N A N A P L A N T ပလန်အပနာနာပလန်ရပြီလားရပြီနော် F O R S T R U N K အော supportin leaf shape in banana another similar plant aladu apinni tli base transform into leaf shape yoe ai nei ga poun san pyaung le de they are greatly expanded and overlap one another ayoe de ga chi de pyan ga de ta khu ne ta khu that nei de to produce a false trunk pin si tu de go thote pe de with similar to the ordinary one ayoe ya loungan tawain nei go le than saung de a so yin tu ne tet sain de tropology ga au in banana and another similar plant the leaf base are transposed into leaf shape mla ayoe ya au chee ga ponzan ni pyaung ni da phit de so true and false renal banana is not similar to the ordinary one mula taung wen taung le le ma tu nyi bu lo pyaw yin false number 10 state shin pya ba the niche of false trial dabawa or supporting leaf leaf shape illustration not essential ပုံစွဲရံမလို့နိရှင်းတဘာဝလို့ပြောတဲ့အတွက်ဆာဖြီးနမတ်ငာမတ်တန်ပရိုဗိုက်ဒင်းပေးပါတာဒိုင်ယိုဂရမ်ဆိုတော့ဘာလို့ခင်တော့ပုံဆွဲပြရမယ်အောဘနာနာပလန့်ဘနာနာပင်ကိုဆွဲပေးစတိတ်ရှင်းကြပါတနိရှင်းအော့ဖ်သပလန့်အဲ့ဒီအပင်ရဲ့တဘာဝကိုဖြီး네မင်းစတိုင်ဘယ်အမျိုးအစားထဲမှာပါရောအဲ့ဆိုရင်ပုံဆွဲဆာဖြီး네မင်းစတိုင်သူ့ရဲ့အမျိုးအစားဘာကြီးရော modify m o d i f i e d modify l e a v e s l y modify l y together yet together yet အမျိုးအစားပြပြထိုင်းနေနာအဲ့သို့ယင်စမ ారో နောက်တစ်ခုလေးကိုလေ့လာကြအောင် buoyancy buoyancy ဆိုတာဖောက်အကောင်ရှိတာကိုပြောတာ chemistry မှာသင်ရတယ်လေ partly flow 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 ဆိုတာဘာလဲပေါ်လောမျောနေလား પોલો પો เนี่ย પોલો မျောနေတာ buoyancy ปိုင်း leaf لو အရွက်က પોલો မျောနေတယ်ဘာလို့တုံးသူ့ຫນ້າမှာ ph ่อကိုမရှိလို့ in water hyacinth beta etc hyacinth နဲ့ beta စမတ်လို့ခေါ်တာက beta လို့ခေါ်တယ်အင်္ဂလိပ်လိုမျိုးက hyacinth တဲ့ pit yoo เนี่ยရိုးတန်တွေက are swollen swollen လို့ခေါ်ရောဖောင်းပွားနေတာ spongy ปွားยောင်းနေတယ် consistent on numeral a space numeral မြောက်များလားဆိုတော့ a space byte လေလေခုလေးတည်းလေအိတ်လေးလေအိတ်ကလေးတွေအများကြီးပါလို့အဲ့တော့ तू ကပြောပြမယ်ဆိုတော့ तू तू ရဲ့အရွက်ပေါ့เนาะအခုဒီမှာကတော့ဒါက beta bin beta ရဲ့အပွင့်ဒီနဗီလေးနားဒါလေးကအစိမ်းရောင်လေးက leaf အပွင့်ကတော့ flower ရမယ်နော် DD အခုဒီမှာအဲဒါလေးကတော့နည်းနည်းလေးပါဖြစ်တယ် DD ဘက်ကိုတွားလိုက်မယ်ရေထဲမှာဒီဟာလေးဒီတစ်ခုရှိမဲဒီတစ်ခုရှိမဲဒီတစ်ခုရှိမဲဒါလေးတွေအကုန်လုံးပါဖြစ်နေတော့ဆွဲလန်းဖောင်းပွားနေတာ S W O L L E N ဆွဲလန်း P E T I O L E P T O ဆွဲလန်း P T O အဲ့တော့အရွက်တို့အပွင့်တို့ကဘာဖြစ်သွားမှာလဲရေပေါ်မှာဖြစ်တဲ့အဲ့အတွက်အဲဒီလိုမျိုးနေရာမှာဆိုရင်ဘာတို့ဖြစ်သွားမှာလို့ water ပြေအောင်မှာညမ်းလားအမြစ်ကတော့အောက်မှာမမြင်ရလို့အမြစ်ကိုအညိုမတက်တော့ခေါင်းစင်က leaf of water hyacinth H Y A C I N T H hyacinths ပြန်ပြန်ပြောပြီ in water hyacinth beta etc တပီတိုးအားစွဲလန့်ဖောင်းပွားတဲ့ spongy ပွရောင်နေတယ် constant on numeral s space သူက number 68တွေအများကြီးရှိတယ် the present of the s space 68တွေက made the plan အပင်ကိုလိုက်တာလိုက်တာဆိုတော့ပေါ့ပါတယ်အန္တနေပြောက်စွမ်းဆောင်နေ damp to flow ပေါလိုမျောစေတယ် on water ရေပုံ on ဆိုတော့ရေရဲ့အပေါ်ကိုပေါလိုမျောနေတယ်သူ့ရဲ့အပေါ်မှာ68တွေရှိတဲ့အဲ့အတွက်အပင်ကပေါ့တယ်ပေါ့ပြီးတော့ရေရဲမျက်နှာပြင်ပေါ်ကိုပေါလိုမျောနိုင်တယ်ညာနော် ပြပြော်ပြီး buoyancy by leaf float ပုံကွန်ရှိတဲ့အပင် in water hyacinth beta etc beta ပင်တပီတိုအားဆွဲလန့်ဖောင်းပွားတဲ့ spongy ပွာရောင်းနဲ့ consisting of numerous air spaces လေအိတ်တွေအများကြီးရှိတယ် the presence of the air spaces အဲ့ဒီလေအိတ်တွေက make the plant light ပေါ့တယ် and enable them to float on water ရေယက်မျက်နှာပြင်ပေါ်မှာပေါ်လိုမျိုးနေတယ်အတန်တွတ်ဖက်ပြီး buoyancy by leaf float buoyancy by leaf float in water hyacinth beta etc the petioles are swollen and spongy consisting of numerous air spaces the presence of the air spaces made the plant lighter and enable them to float on water kanzen ga buoyancy by leaf float namuna pe thar ga in water hyacinth beta etc yote ne ga phang pwi pwae ni de the pdto are swollen and spongy leko eight de a myaji consisting on numeral a space it a de leko eight de par de at the present of the a space apin ko paw se de made the plant lighter piro ye ya myet na pyin mawa paw lo myo ni de and and ever damp to float on water ya mla a you apwin di ma shine de phang pwane de yudan ga pdto ka ro dan de tat sai de မိခွန oh, ် aro, to, to, wo, းလေးလေးလေးရအောင်တပီတီယိုအော့ဝါတာဟိုင်းဆက်အာဖလက်တန်နဲ့ပြားတဲ့တဲ့စပွန်ဂျီပွားတဲ့တဲ့မှန်လားပြားပြီးဆိုမှတော့သူသူနာမအဲစပ ेस ရှိဦးမလားမရှိတော့ဘူးဗောအเจ้าမလို့ fox နံပါတ်10 prove liver caption to the given diagram နဲ့ဒီပုံကိုဘာလောက်ခိုင်းတာအညွန်တက်ခိုင်းတာခေါင်းစည်ရေးခိုင်းတာ and name is tide သူရဲ့အမျိုးစာဘာမျိုးစာတော့ ਨੇ သူရဲ့အမျိုးစာဘာမျိုးစာတော့ modify leaves modify leaf ရဲ့ buoyancy by leaf flow အမျိုးအစား do not copy the diagram သူဘာမလုပ်ခိုင်းလို့နော်ပုံကိုအပြည့်လွားတက်ကုရေးစရာမလို u stage ရှင်းပြပါ water andevat the water highest to flow over ရေရမျက်နှာပြင်ပေါ်မှာပေါလောမျောနေတဲ့ဗေဒါပင်ကိုတဲ့ stage ရှင်းပြပါ illustration not essential ဆိုတော့ပုံဆွဲရင်မလို u တရားဆွဲပါပဲတော့စာဖြေဒါကစာဖြေရမှာခဏနေရဟာက ပ <inaudible> <wai> ုံရ <conclusions> ဲ <Aristotle> ့အညွန်းနဲ့ခေါင်းစင်တက်ခိုင်းတာနမတန်ရမယ်နော်ဆမ်ဘတန်စတိတ်ရှင်းပြပါ The nation of Beda Beda ဆိုတာဒီတပုတ်ကိုပြောတာ And on your back on your back ကကြက်တုံဥဒါတော့ဆမလို့မတင်ရသေးဘူး support တဲ့ထောက်ပံ့ပေးပါ relevant diagram အဲ့တော့ဘာလုပ်ခိုင်းတာတော့ပုံဆွဲစာပြေ Beda ပုံဆွဲစာပြေ on your ပုံဆွဲစာပြေဆက်မှတ်ရမလား อ่ะสอยินสมารัวดีเนี่ยบาไปตั้วไล่มรุณปุบเปตั้วจีเอาอปอภတ်ก็ฟอร์สทรังไม่เปียวปิงอกูก็ไฮแอนเซเบดาปิงยามล่ะณปุบเนาะอ่ะสอยินตะล้องเนี่ยตะเลซะตะยะเอากุไบคลาส